်ပြရစေခင်ပါပြန်နန်းတော့ပေးရင်မြည်သည်ရာကြောင့်အိုမွေးနေဒီလိုပါမောင်တော်ရဲ့ရွှေပြည်နန်းကြောင့်မို့လေမြေ30ကျားတော့မြို့အောင်တတန်းရွှေရရွှေပြည်နန်းမှာတမိုင်းဝင်ပကန်းပြည်မှာရွှေပြည်နန်းအကြောင်းဆုံးစွာခန္ဓာထဲဝါလာတဲ့ပြာတန်းရှိတဲ့ဆိုတာဟုတ်သလားမောင်ပြောရမယ်နဲ့မောင်မောင်ပြောရမယ်နဲ့မောင်မောင်ဝဲဝဲချင်းကိုချင်းရွှေပြည်နန်းကနေခါဝစားအာမေဒီတော့လာခေါ်တာခုချက်ချင်းမင်းကလည်းထည့်ပေးလိုက်ဆိုင်ဘာကွာမင်းတို့ဘလူးကလည်းရရဆတ်တတီတော့လိုချင်တာတီတော့လိုချင်ငါလည်းရင်တိုက်ရငါ့ကိုနိုင်မတီတော့သိမ့်ပိုက်လို့ရHello, Oppa, Coco, eh, Nero, Pilota, hey, bye, Tomya, Pilita.
你要么到这边来呢？阿妹，现在变来么好包？哼，你不能把你们光学么干的？阿呆乖蛮聪明的，你让他来看来啊！学皮奶在那卡里来没有？阿呆乖，有。对了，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 那哥哥在帮你。雪碧呢？啥都来不得那个，雷美，雷美哥，雷美。